အကားပြီးသွားပြီဒါပေမဲ့တို့ရုံတင်မှုရက်ကိုတော့တို့စောင့်နေရတယ်တင်တယ်ဟုတ်အဲအကားကတော့ဟိုပို့ပါပါပါပဲအကားကလေမတော်ဒီဝါတဲ့လူတွေဒီ body shaming လောက်ခံရတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးရိုက်ထားဆိုတော့တိတ်တူးတူးတော့ idea လေးအရင်အလိုမဟုတ်ပါဘူးပို့ပါပါလေးနဲ့ဟိုကြော်စရာကားလေးတကားပါဟုတ်အမပြောတယ်ဘာလို့လဲဆိုတော့ဒီအနုပညာကဒီဟိုဆက်အဖွဲ့သားတွေဒီဒိုင်တန်အကုန်လုံးပေါ့နော်ဒီသူတို့နဲ့ဆက်သွယ်ပြတ်သွားတာမတွေ့ပြတာတအားကြာပြီဆိုတော့ကိုညီကိုမောင်နှမတွေကိုမိသားစုပြန်တွေ့ရသလိုပဲအရန်ပျော်တယ်အပျော်တော့အဲ့ဒီရိုက်နေတာ10ရက်လား15ရက်လားမမှတ်မိတော့ဘူးပေါ့နော်အမပါတဲ့အခန်းတွေကြီးပါပဲအဲ့ဒီအဲ့ဒီရိုက်တာပေါ့သူတို့ရက်တီတော့ရှိပါသေးတယ်အဲ့ဒီမှာဆိုအမအရန်ပျော်တယ်သမီးတွေဘာတော့တေချာမစားနိုင်ဝိတ်တောင်ကြသွားသေးတယ်ပေါ်လဲပေါ်လာမမပေါ်လာတဲ့ကိုပိုးကိုမျိုးသိမ့်ထားမှာပေါ့နော်အာထုတ်လို့ဗီဒီယိုလေးတွေပါလေးတော့ never ပါတော့လုတာတော့ရှိရဟောအဲချစ်ပါတယ်အဲပိုင်ပရိသတ်တွေကိုအမြဲတမ်းချစ်တယ်ဘာလို့ဆိုတော့တို့ကျေးဇူးကြောင့်အဲတို့တွေအပေးခဲ့လို့တချိန်ကအစဉ်ပြေပြေနဲ့အမှုပြန်လောကမှာရက်တည်နိုင်ခဲ့ပါတက်ငယ်မရင်းတော့တိတိရောက်တော့အမတော့ဟိုဟာအေးအေးယူစေခြင်းနဲ့ဟိုခဏလေးနဲ့ပုံပြီးတော့ပျောက်သွားတာမျိုးတော့မဖြစ်စေခြင်းဘူးပေါ့နော်ဒီကိစ္စကိုအဲတိတိရောက်ကလေးဟိုမမေ့မလျော့ပဲနဲ့ပေါ့နော်တိတိရအောင်တဲ့အဆုံးအထိဖြစ်စေချင်ပါတယ်တိုက်ထုတ်စေချင်ပါတယ်ဟုတ်ကဲ့အရန်ပျော်ရပါတယ်ဘာလို့လဲဆိုတော့ကမ္ဘာအသီးအမှတ်ပြုနိုင်ငံဖြစ်တဲ့ဒီရှင်းအောင်လက်ရည်လေအဲ့ကြရင်ပို့ပြီးတော့တည်မြဲမယ်လို့အမကမျှော်လင့်နေပေါ့နော်ရှင်းအောင်လက်ရည်တည်မြဲနောက်နိုင်ငံတကာကလည်းဒါကိုသိသွားပြီအာဗမာပြည်မှာဒီ UNESCO ကနေမှအသီးအမှတ်ပြုထားတဲ့နေရာတစ်ခုရှိပါလားဆိုပြီးတော့ခီးသွားလာရေးလုပ်ငန်းတွေလည်းတိုးတက်လာမယ်ဒါဆိုလို့ရှိရင်နိုင်ငံအတွက်လည်းကောင်းတယ်ကိုဗမာပြည်ဆိုတာကိုလည်းပုံရိပ်မဲကြီးပဲလူတွေမသိပဲနဲ့ဒီလိုဟာလေးရှိတာကိုလည်းလူတွေကိုသိစေခြင်းနဲ့အဲ့အတွက်ကောင်းပါတယ်ဝမ်းသာတယ်အမအာရောက်တယ်အမတနှစ်လောက်ပဲရှိရင်ဝင်ရောက်တယ်ဟုတ်ဟုတ်အမပကံသွားရင်ပျော်တယ်လေအဲ့လိုလေဟိုရုံးပါလေအဲ့လိုပဲဝန်ထမ်းတွေခီးသွားတယ်ဆိုလို့ရှိရင်ပကံသွားကြတာများတယ်ပေါ့နော်ပကံပတ်ဆိုလေပကံကိုပျော်တယ်ဟုတ်အာစီးပွားရေးလုပ်ငန်းတွေလုပ်တာပေါ့နော်ကောင်းပါတယ်အမပျောင်လုံးလိုက်လို့ရှိရင်အဲအမနှစ်ပတ်လောက်ဝေးချလိုက်တော့10ပေါင်လောက်တော့ကျတယ်9ပေါင်10ပေါင်လောက်ဒါပေမဲ့ပြီးရင်အမပြန်စားပြန်တက်တယ်လေအဲ့ပြန်တဲ့ပိုးပြန်တက်တယ်အဲ့တော့အခုဝေးမချတော့ဘူးဟောအဲ့အမလက်ခံပါတယ်ဒါဟိုရှီယိုဆွဲကြီးနဲ့ဟာဒါကြီးကခလေးတွေမသိသင့်ဘူးအဲအတိမပေးသင့်နေဘူးလို့ထင်ရအောင်ကလည်းခုခေတ်ကဆိုရှယ်မီဒီယာတွေကလည်းအရန်ကိုပွားထားနေပြီခလေးတွေရဲ့လက်ထဲမှာလည်းဖုန်းတွေဆိုတာအရှံပဲရှိနေပါပြီเนาะအဲကြည့်တင်တဲ့ site ရှိရင်မကြည့်တင်တဲ့ site ရှိရင်အဲ့တော့အဲ့ဟာတွေအပေါ်မှာလည်းမိဘတွေက knowledge ပေးရမယ်အဲဒီ set education နဲ့ပတ်သက်လို့လည်းအမတော့အိမ်မာတွေကနေပြောပေးသင့်တယ်အဲအခုလိုမျိုးဟိုဆရာမဟိုလုပ်ပေးတာဆိုတော့ကိုမိဘတွေနေကလည်းအဲလက်ကင်တာဆိုအဲဒဇင်းယောက်ျားလေးတယောက်ကအဲ့လိုမျိုးလက်ကင်ချင်းဘာကြက်လို့လေးဟိုမလုံးသင့်ဘူးဒါလုံးသင့်တယ်အဲဒါကိုလုပ်ရင်မိဘကိုဘလို့အတိပေးအဲအဲ့လိုမျိုးလေးတွေကအမတော့နောက်တောင်ကြနေပါပြီအခုဗမာပြည်မှာလောက်တာလေဘာလို့ဆိုဆိုရှယ်မီဒီယာအရင်ခင်မိလာတဲ့အခါမှာခုနကပြောသလိုမကြည့်တဲ့ site တွေလည်းတက်လာပြီကြည့်တဲ့ site တွေလည်းတက်လာတဲ့အခါမှာတော့ဒါအသိပေးသင့်ပါပြီအဲအေးပေါ်တော့အခုခက်ခါကြောက်ယောက်ျားမိန်းမရောစီးပွားလုံးမှာပဲအဲအဆင်ပြေကြတယ်ရုန်းကန်နေကြတဲ့အချိန်မှာဆိုကိုယ့်ကလေးကိုတိတ်ကူးမဆိုင်ပြရလည်းရှိမှာပေါ့နော်ဒါပေမဲ့အမကြောက်သားသမီးမရှိလို့လားတော့မသိဘူးအဲ့ feeling တော့အမသေးချာမသိဘူးဒါပေမဲ့လို့မိဘတွေအနေနဲ့ကိုယ်မွေးထားတဲ့သားသမီးလေဟုတ်တယ်မလားကိုယ်မွေးထားတဲ့သားသမီးကိုယ့်ပေါ်မှာ 100% အတော်ဝင်ရှိရယ်အဲ့တော်ဝင်ရှိတဲ့အတွက်ဒီကလေးလှုပ်တဲ့မလှုပ်တဲ့အဲ့ဒီကလေးဘာဖြစ်နေလဲဒီကလေးရဲ့အခြေအနေဥမာចောင်းဆောင်းចောင်းဆိုလို့ရှိရင်လည်းအမပြစ်ဘူးမပြစ်တင်တာမဟုတ်ပါဘူးចောင်းပုံမဲ့ဆိုတော့ဒီចောင်းကအခြေအနေကဘယ်လိုရှိလဲအဲ့ပေါ့နော်ចောင်းဘက်ကပြန်ကြည့်ရော်လဲသူတို့တော်ဝင်ယူထားတဲ့ကလေးတယောက်ဟုတ်တယ်နော်သူတော်ဝင်ထားကလေးတယောက်ကငါတို့ဘလောက်အတိုင်းထားဒီကာကွယ်ပေးမလဲအဲ့အဲ့လိုမျိုးလေးရှိပါတယ်ဒါမိဘတွေရောအကုန်လုံးပေါ့နော်ဒီចောင်းဆရာမတွေရောလိုအပ်တာတွေပါ